တရုတ်ရှိရှီယောင်းကူတင်ကျိုင်းတွေကိုဖောက်ထွင်းနေတဲ့နိုင်ငံအနောက်မြောက်ပိုင်းကိုပိုင်အုပ်ချုပ်ခွင့်ရဒေသနင်းရှားဝေကကိုင်းတကိုင်းကိုလုံခြုံရေးတပ်ဖွဲ့တွေကအောင်မြင်စွာဖြိုခွင်းနိုင်ခဲ့ပြီးနောက်စုံမင်းဆက်ထောင်900တုံးထောင်800နှစ်နှစ်အထိတည်တံ့ရှိတဲ့ရှီယောင်းတင်းအပြားအများပြားကိုတင်းစီရမိခဲ့ပါတယ်။ပြီးခဲ့တဲ့မေလကတုံစင်ဒေသမှာရှီယောင်းတင်းအပြားတွေလဲလှယ်ဖို့ဆက်စ
င်ရှိထိမ့်သိမ်းစောင့်ရှောက်ထားရနေရာကတူးဖော်ထားတာဖြစ်တယ်ဆိုတာသိရှိခဲ့ပါတယ်။တရုတ်လုံခြုံရေးတပ်ဖွဲ့တွေကတန်လျာရှိသူ၃ယောက်ကိုရွှေ၅သိန်းတန်ဖိုးရှိတဲ့ရှေးဟောင်းတင်းကားပြားတွေအပါအဝင်ရှေးဟောင်းပစ္စည်းတွေနဲ့အတူဖမ်းဆီးရမိခဲ့တာဖြစ်ပါတယ်။ဖမ်းဆီးရမိတဲ့စောင့်မင်းဆက်တင်းကားပြားတွေရဲ့အလေးချိန်ဟာ300ကီလိုဂရမ်ကျော်ရှိပြီးအမေရိကန်ဒေါ်လာ68,445တန်ဖိုးရှိတယ်လို့သိရပါတယ်။စုံစမ်းစစ်ဆေးမှုအောင်မြင်ခဲ့ပြီးနောက်တန်လျာရှိသူစုစုပေါင်း9ယောက်ကိုဖမ်းဆီးနိုင်ခဲ့ပြီးနောက်ထပ်စုံစမ်းစစ်ဆေးမှုတွေလှုပ်ဆောင်နေတယ်လို့တရုတ်လုံခြုံရေးတပ်ဖွဲ့တွေကပြောပါတယ်။ရှေးဟောင်းကုသင်းကျမ်းတွေကိုဖောက်ထွင်းမှုအပါအဝင်ရှေးဟောင်းပစ္စည်းတွေကိုတရားမဝင်ရောင်းချမှုတွေတရုတ်နိုင်ငံမှာပုံများလာပြီးအာဏာပိုင်တွေကတားဆီးဖို့စူးစမ်းနေပါတယ်။အဲ့ဒီဒေသမှာရှေးဟောင်းတင်းကားပြားတွေရောင်းဝယ်နေသူတချို့တွေ့ရှိရကနေရှေးဟောင်းကုသင်းကျမ်းတွေကိုဖောက်ထွင်းနေတဲ့ဂိုင်းဝင်တွေဖမ်းဆီးခံခဲ့ရတာဖြစ်ပါတယ်။ရှေးဟောင်းပစ္စည်းတွေကိုကာကွယ်ရေးဦးစားပေးဆောင်ရွက်ဖို့တရုတ်လုံခြုံရေးတပ်ဖွဲ့တွေကိုအစိုးရကတာဝန်ပေးထားတယ်လို့သိရပါတယ်။ဒီလိုတရုတ်ရှေးဟောင်းပစ္စည်းတွေကိုပြည်ရင်းမှာပဲမှောင်ခိုရောင်းဝယ်နေကြသလိုပြည်ပကိုခိုးထုတ်နေတာတွေလည်းရှိတယ်လို့ဆိုပါတယ်။